တရီဒါချန်နယ်ကိုကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံတဲ့နေ့ရက်ကလေးကိုပိုင်ဆိုင်နေကြပါစီခင်ဗျာ။ကျွန်တော်တို့ဒီတစ်ခေါက်မှလည်းတရီဒါချန်နယ်ကနေပြီးတော့တင်ဆက်ပေးမယ့်အကြောင်းအရာလေးကိုပရိသတ်များအားလုံးပဲစိတ်ဝင်စားလိမ့်မယ်လို့မျှော်လင့်မိပါတယ်။ဒီတစ်ခေါက်တင်ဆက်ပေးမယ့်အကြောင်းအရာလေးကတကယ်လို့များတင့်ရဲ့ရည်ရွယ်ချက်ကနှလုံးကျန်းမာရေးကိုပြန်လည်ကောင်းမွန်အောင်ထိန်းသိမ်းဖို့ဆိုရင်နှလုံးသွေးလွှတ်ကြောတွေမှာအညစ်အကြေးတွေကန့်ညှိခြင်းကိုရှင်းလင်းပေးတဲ့နှလုံးသွေးကြောနဲ့ဆက်ဆက်တဲ့ယောဂါတွေရဲ့အရင်းအမြစ်ဖြစ်တဲ့အသွေးတို့ချင်းနဲ့သွေးကြောရောင်ရမ်းခြင်းတွေကိုရော့ကျစေတဲ့အစားအသောက်တွေများစွာရှိတယ်ဆိုတဲ့အကြောင်းကိုသိချင်ပါပါ။ကျွန်တော်တို့ပြောပြမယ့်ဆင်းနဲ့မှာပါတဲ့အစားအစာတွေဟာဆိုရင်ကျန်းမာရေးနဲ့ညှို့တဲ့ကိုလက်စထရောတွေ၊အန်တီအောက်ဆီဒန့်တွေနဲ့အမြင့်တက်တွေပါဝင်ပါတယ်။အေးအဲ့ဒီလိုမျိုးအရာတွေပါဝင်တဲ့အစားအစာတွေကဘာတွေဖြစ်မလဲ။အခုဒီစီဇန်လေးကိုနားထောင်နေတဲ့မိတ်ဆွေပရိသတ်တွေအားလုံးပဲမိမိရဲ့ခန္ဓာကိုယ်အတွင်းမှာရှိတဲ့သွေးလွှတ်ကြောတွေကိုမြင့်လဲဆက်ဆန့်ရှင်းလင်းပေးနိုင်တဲ့အစားအစာ15မျိုးဟာဘာဖြစ်မလဲဆိုတာသိချင်တဲ့ဆိုရင်တော့ထုံးစံအတိုင်းပဲကျွန်တော်တို့မပြောပြခင် Therida Myanmar Page Channel လေးကို Subscribe လေးလုပ်ပြီးတော့ Like and Share လေးတွေလုပ်ပေးကြပါခေါင်းလောင်းလေးကိုနှိပ်ပေးကြပါလို့ပြောရင်းနဲ့မိတ်ဆွေရဲ့ခန္ဓာကိုယ်အတွင်းမှာရှိတဲ့ပိတ်ဆို့နေတဲ့သွေးလွှတ်ကြောတွေကိုရှင်းလင်းပေးဖို့အထောက်အကူပြုမဲ့အစားအစာ15မျိုးအကြောင်းကိုကျွန်တော်ပြောပြပေးသွားမှာဖြစ်ပါတယ်အဒီနီယာမှာဒါတွေကိုနည်းနည်းရှင်းပြဖို့တော့လိုပါလိမ့်မယ်။ကျန်းမာရေးနဲ့ညွတ်တဲ့အစီဆိုတာက High Density Lipoprotein လို့ခေါ်ပါတယ်။ HDL cholesterol ကိုဆိုလိုတာပဲဖြစ်ပါတယ်။သိပ်သီးမှုမြင့်တဲ့ cholesterol လို့ပြောရင်လည်းရပါတယ်။အဲသိပ်သီးစားမြင့်တဲ့အတွက်ကြောင့်သွေးလွှတ်ကြောနယံတွေမှာကန့်ညှိခြင်းမဖြစ်စေပါဘူး။အဲ LDL ဆိုတာကတော့ Low Density Lipoprotein လို့ခေါ်တဲ့မကောင်းတဲ့ LDL cholesterol ဖြစ်ပါတယ်။သိပ်သီးစားနှိမ်ပြီးသွေးကြောနယံတွေမှာကန့်ညှိနိုင်ပြီးတော့သွေးလွှတ်ကြောတွေကိုပိတ်ဆို့သွားနိုင်တဲ့အထိဒုက္ခပေးနိုင်ပါတယ်။အန်တီအောက်ဆီဒန့်ဆိုတာကတော့ဓာတ်တုံးမှုကိုစတင်တဲ့ဓာတ်ပစ္စည်းတွေဖြစ်ပါတယ်။အဲအဲ့တော့အန်တီအောက်ဆီဒန့်အကြောင်းကိုသိခြင်းရင်ဓာတ်တုံးချင်းဆိုတဲ့ဖြစ်ရပ်ကိုသိဖို့တော့လိုပါလိမ့်မယ်။အဲဓာတ်တုံးချင်းဆိုတာကတော့အောက်ဆီဂျင်နဲ့ဓာတ်ပြုပြီးတော့ပုတ်တိုးဆွေးမြေ့သွားတဲ့ဖြစ်စဉ်တရပဲဖြစ်ပါတယ်။အဲဥမာအားဖြင့်လှီးထားတဲ့သစ်သီးသစ်ရွက်တွေဟာလေထဲကအောက်ဆီဂျင်နဲ့ဓာတ်ပြုပြီးတော့ဆွေးမြေ့ပုတ်တိုးသွားတာဟာဓာတ်တုံးချင်းရဲ့ဥမာတစ်ခုဖြစ်ပါတယ်ဗျ။fiber အမြင်ဓာတ်အဲဒါကတော့ပျော်ဝင်စေနိုင်တဲ့အမြင်ဓာတ်ပေါ့လေဒီအမြင်ဓာတ်ကသွေးကြောတွင်းမှာရှိတဲ့ cholesterol အစီတွေကိုထိန်းချုပ်နိုင်တဲ့ဓာတ်ပစ္စည်းဖြစ်ပါတယ်သွေးကြောရဲ့ထဲမှာရှိနေတဲ့ cholesterol အစီတွေကိုအမြင်ဓာတ်တွေကစုပ်ယူလိုက်ပြီးတော့ခန္ဓာကိုယ်ပြင်ပကိုတပါတဲ့တည်ယူသွားခြင်းနဲ့အတူသင့်ရဲ့သွေးကြောနယံတွေမှာကန့်ညှိနိုင်တဲ့ cholesterol ပမာဏကိုရော့ချစေပါတယ်ဒါတွေဟာသင့်ရဲ့နှလုံးအတွက်ပိုမိုကောင်းယုံသာမကဘဲနဲ့ကျန်းမာတဲ့အသားအရေစပင်းဟော်မုန်းထုတ်လွှတ်မှုနဲ့အားရဆုပ်ယူမှုတွေကိုပါအထောက်အကူဖြစ်စေတာပါဒီအစားအစာတွေကိုပုံမှန်မျှဝဲယုံနဲ့သင်ဟာအစိတ်အတော့ဖြစ်စေတတ်တဲ့ဓာတုဗေဒဆေးဝါးတွေကိုအသုံးပြုဖို့မလိုဘဲနဲ့ပိုပြီးတော့နေလို့ထိုင်လို့ကောင်းလာမယ်စွမ်းအားတွေပုံမတိုးတက်လာမယ်အဲနှလုံးကျန်းမာရေးတွေပုံမကောင်းမွန်လာမယ်အစသဖြင့်ဒီအကျိုးတရားတွေဖြစ်ပေါ်စေနိုင်တယ်ပေါ့ဗျာကဲစပြောမယ်ဆိုတော့နံပါတ်1ထောပတ်သီးပါသင်စားနေတဲ့ဘာဂါဒါမှမဟုတ်ဆန်ဒရစ်အဒီထဲမှာပါတဲ့မရိုနီစ်အစားထောပတ်သီးကိုအစားထိုးပေးပါလီလာသူရီရဲ့ပေါ်ပြချက်အရတော့ထောပတ်သီးကိုနေ့စဉ်စားသုံးပေးရင်ရလဒ်ရဲ့အနေနဲ့သွေးတွင်းကိုလက်စထရောတွေပုံမကောင်းမွန်စေပါတယ် LDL နဲ့ HDL ကိုလက်စထရောနှစ်မျိုးရှိပြီးတော့ HDL ကတော့သွေးတွင်းမှာရှိတဲ့အဆီများကိုရှင်းလင်းပေးပြီး LDL ကိုလက်စထရောတွေကတော့သွေးကြောတွင်းပိတ်ဆို့မှုတွေကိုဖြစ်စေတဲ့အဓိကတည်ရခံပဲဖြစ်ပါအဲ့တော့ထောပတ်သီးကိုစားသုံးခြင်းက LDL ကိုလက်စထရောတွေကိုရော့ကျစေပြီးတော့ HDL ကိုလက်စထရောတွေကိုမြင့်မားစေပါတယ်ခင်ဗျာအနမနှစ်ကတလဲသီးပါဒီချစ်စရာအသီးလေးမှာအန်တီအောက်ဆီဒန့်ကဲ့သို့သောသွေးလွှတ်ကြောနယံတွေပျက်စီးခြင်းကိုကာကွယ်ပေးတဲ့ phytochemicals ပါဝင်ပါတယ်တလဲသီးဖြော်ရည်ဟာခန္ဓာကိုယ်ရဲ့ nitrogen ဓာတ်ပေါင်းထုတ်လွှတ်မှုကိုလှုံ့ဆော်ပေးပါတယ်အဲအဲ့ဒီဓာတ်ပေါင်းတွေဟာသွေးစီးဆင်းမှုနဲ့သွေးကြောတွေကိုပွင့်စေအောင်လဲကူညီပေးပါတယ်စားသုံးခြင်းနဲ့အသီးပေါ့ဗျအဲနံပါတ်3ကလက်ဖက်စိမ့်ရည်ရွေးချက်ရည်ရွေးချက်မှာဆိုရင်အစာချေနေတဲ့အချိန်အတော်အတွင်းကိုလက်စထရောစုပ်ခြင်းကိုတားဆီးပေးတဲ့ကက်တီချင်ပမာဏတွေများစွာပါဝင်ပါတယ်။တနေ့ကိုလက်ဖက်စိမ့်ရည်ရွေးချမ်းတစ်ခွက်ဒါမှမဟုတ်နှစ်ခွက်တောက်ပေးရင်သင်ရဲ့သွေးရင်းမှာရှိတဲ့အဆီများရဲ့အရည်အသွေးကိုတိုးတက်စေဖို့အကူအညီပေးပြီးတော့သွေးလွှတ်ကြောပိတ်ဆို့ခြင်းကိုလည်းရော့ကျစေပါတယ်။ရှေ့ကပြောခဲ့တဲ့အတိုင်းပဲခန္ဓာကိုယ်ကိုအကျိုးပြုတဲ့ HDL ကိုဖြစ်ပေါ်စေတဲ့ခန္ဓာကိုယ်ရဲ့ဇီဝကာမလှုပ်ဆောင်မှုတွေကိုသဘာဝအတိုင်းအရှိန်မြှင့်ပေးနိုင်တာကြောင့်နှလုံးသွေးကြောကျန်းမာရေးကိုထောက်ပံ့ပေးပြီးခန္ဓာကိုယ်အလေးချိန်ကျစေဖို့လည်းအကူအညီဖြစ်စေပါတယ်။နံပါတ်4ကတော့ဘရိုကိုလီပန်းကော်ပီစိမ့်ပေါ့လေအဲပန်းကော်ပီစိမ့်ဆိုတာဟာဗီတာမင် K သေဆောင်ထားတဲ့အသီးအရွက်တစ်မျိုးဖြစ်ပါတယ်ဒီဗီတာမင်ကအစာအစာတွေထဲပါဝင်တဲ့ကယ်လ်ဆီယမ်ထုံးတက်တွေကြောင့်သွေးလွှတ်ကြောနယံတွေမှာကြောတင်းမာလာခြင်းမဖြစ်စေဖို့အကူအညီပေးပါတယ်
ပန်းကော်ဖီစိတ်မှပါဝင်တဲ့ဗိုက်တာမင်နဲ့အန်တီအောက်ဆီဒန့်တွေဟာနှလုံးကိုစိုးစိုးရွားရွားထိခိုက်စေတဲ့ LDL ကိုလက်စတောတွေကိုဓာတ်တိုးခြင်းမဖြစ်အောင်တားဆီးဟန့်ထားပေးပါတယ်။ဗိုက်တာမင်တွေပြည့်နှက်ပြီးတော့ပါဝင်နေတဲ့အလွန်ကောင်းမွန်တဲ့ဒီဟင်းသီးဟင်းရွက်ဟာဆိုရင်နှလုံးကျန်းမာရေးအတွက်လိုအပ်တဲ့အမြင့်ဓာတ်ကိုလည်းပေးစွမ်းနိုင်ပါသေးတယ်။ဒီအမြင့်ဓာတ်တွေဟာသွေးပောင်ချိန်ကိုလည်းထိန်းချုပ်ပေးနိုင်ပြီးတော့သွေးဖီအားကြောင့်သွေးလျောနယံတွေဆုတ်ပြဲမှုမဖြစ်အောင်အကူအညီပေးပါသေးတယ်။သွေးလျောနယံတွေရဲ့ဆုတ်ပြဲသွားတဲ့နေရာတွေဟာအစီရေစုဝေးစုပုံလာစေနိုင်ပြီးတော့သွေးခဲတွေဖြစ်ပေါ်လာစေနိုင်တဲ့အတွက်ကြောင့်အလွယ်ကူဆုံးနေရာတွေဖြစ်လာပါတယ်။ဒါကြောင့် Barocoli ပန်းကော်ဖီစိမ်းကိုစားသုံးဖို့လိုသေးပေါ့ဗျာ။အနံပါတ်5အစိမ်းရောင်ရှိတဲ့အသီးအရွက်များအစိမ်းရောင်ရှိတဲ့အသီးအရွက်တွေမှာ Antioxidant အရင်းမြစ်တွေကျယ်ဝစွာပါဝင်ပါတယ်။ Antioxidant ဆိုတာကတော့သူတို့ဟာသွေးကြောတွေမှာရှိတဲ့အညစ်အကြေးတွေကိုဖြစ်စေတဲ့ Cholesterol ဓာတ်ပေါင်းကိုတားဆီးပေးနိုင်တယ်။အထက်လောင်းပြီးတော့ပြောရင်တော့အမြင့်ဓာတ်တွေ Potassium ဓာတ်တွေနဲ့Folic ဓာတ်တွေဟာသွေးပောင်ချိန်ကိုရော့ချစေပါတယ်။Folic ဓာတ်တွေကျွေးရစွာပါဝင်တဲ့ဟင်းလွတ်တွေနဲ့ဆလျက်ရက်တွေလိုပါပဲ။အစိမ်းရောင်ရှိတဲ့အရွက်တွေကိုနေ့တိုင်းစားသုံးပေးမယ်ဆိုရင် Homeostasis တိုင်းပါဝင်မှုကိုညှော်နှဲစေပြီးတော့နှလုံးသွေးကြောချင်းရောဂါဖြစ်ပွားမှုကိုလည်းညှော်နှဲစေပါလိမ့်မယ်။ကဲအစိမ်းရောင်အသီးအရွက်တွေကိုများများစားကြဖို့။နံပါတ်6ကတော့အခွန်အမအသီးတွေဖြစ်ပါတယ်။အစင်သင့်စားနိုင်တဲ့ကြိုတင်ထုတ်ဖိုးပြုလုပ်ထားတဲ့အစာအစာတွေအစာနှလုံးကျန်းမာရေးအတွက်ကောင်းပြီးတော့အစာပြည့်စေတဲ့အစာအစာနောက်တစ်မျိုးကိုညွန်ပြမယ်ဆိုရင်တဘာဝအတိုင်းဘာမှမပြုတ်ပြင်ထားတဲ့အခွန်မာသီးတွေဖြစ်ပါလေကသွေးလွှတ်ကြောတွေကိုတန့်ရှင်းစေပြီးတော့ကျန်းမာရေးအတွက်အပူစုအနေနဲ့အခြားကောင်းကျိုးတွေကိုလည်းရရှိနိုင်ပါသေးတယ်။ဗာဒံသီးမှာဆိုရင်ပျော်ဝင်မှုလွယ်ကူတဲ့မပြေဝစီတွေဗိုက်တာမင် E အမြင့်ဓာတ်နဲ့ပရိုတင်းဓာတ်တွေများစွာပါဝင်တဲ့အတွက်ကြောင့်အကောင်းဆုံးရွေးချယ်စရာပဲဖြစ်ပါလေ။ဗာဒံသီးလိုပဲနောက်ထပ်ကျန်းမာရေးကိုအကျိုးပြုတဲ့သစ်စေကတော့တစ်ကြားသီးပါဗျ။တစ်ကြားသီးဟာ alpha linolenic acid ALA လို့ခေါ်တဲ့Omega 3ကိုပေးစွမ်းနေတဲ့အကောင်းဆုံးအရင်းမြစ်တစ်ခုဖြစ်လို့ပါပဲ။တာမန်အားဖြင့်ဆိုရင်တော့ Omega 3ကိုအသားငါးတွေကသာရရှိနိုင်ပြီးတော့တစ်ကြားသီးနဲ့ Link C လို့ခေါ်တဲ့နှမ်းချက်ပင်ကနေရရှိတဲ့တစ်စီတစ်မျိုးမှသာဒီ Omega 3ကျွေးဝစွာပါဝင်တာကိုတွေ့ရှိရတာဖြစ်ပါတယ်။တစ်ကြားသီးကိုနေ့စဉ်စားသုံးပေးမယ်ဆိုရင်သွေးပောင်ချိန်ကိုညှိပေးမယ်။ရောင်ရမ်းခြင်းတွေကိုရော့ချစေမယ်။သွေးလွှတ်ကြောပိတ်ဆို့ခြင်းတွေကိုပါရှင်းလင်းစေပါတယ်။တချို့တွေကတော့ Link C ကို Flexic လို့လည်းသိကြပါတယ်။နံပါတ်9ကတော့ကျွန်တော်တို့ ਨੇ တိတ်ကိုရင်းနှီးကျွမ်းမှုရှိတဲ့ပန်းသီးပေါ့ဗျာပန်းသီးမှာပါတဲ့ pectin လို့ခေါ်တဲ့သကြားဓာတ်ဟာကိုလက်စတောတွေကိုညှော်နှဲစေပြီးတော့သွေးကြောထဲမှာပိတ်ဆို့နေတဲ့ဖြစ်စဉ်တွေကိုလည်းအချိန်လျှော့ပေးစေပါတယ်အိုဟိုင်းယိုပြည်နယ်တက္ကသိုလ်မှာရှိတဲ့သုတေသနပြုလုပ်တဲ့သူတွေရှာဖွေတွေ့ရှိခဲ့တာကတော့တနေ့ကိုပန်းသီးတစ်လုံးစားမယ်ဆိုရင်သွေးလွတ်ကြောတွေမာကျော်လာမှုကို40ရာခိုင်နှုန်းအထိညော့ချစေပါတယ်တဲ့အဲနောက်ဆုံးတော့တနေ့ပန်းသီးတစ်လုံးစားရင်ဆရာဝန်တွေနဲ့ဝေးဝေးနေနိုင်မယ်ဆိုတဲ့ဇာတ်ကောင်ကိုမှန်ကန်စီနေတာပေါ့ဗျာ။အာရနဲ့အေဝါတို့စခဲ့တဲ့ဇာတ်လမ်းလေးကိုအခုချိန်ထိဆက်လက်အကောင့်ထဲပို့ဖို့လိုအပ်ပါတယ်ဗျာ။နံပါတ်၈ကတော့ berry tea အချင်ဖြစ်ပါတယ်။ cranberry လို့ခေါ်တဲ့ဒီ berry tea အချင်တွေဟာ antioxidant ကျွေးဝစွာပါဝင်တဲ့နောက်ထပ်အစားအစာဖြစ်ပါတယ်။ LDL cholesterol ကိုညှော့ချစေပြီးတော့ HDL cholesterol တွေကိုမြင့်မားစေပါတယ်။ဘာမှမရောနှောထားတဲ့ berry tea berry tea ဖြော်ရည်ကိုနေ့စဉ်ပုံမှန်တောက်သုံးပေးခြင်းဖြင့်သင့်ရဲ့နှလုံးနဲ့နှလုံးနဲ့ပတ်သက်တဲ့ယောဂါဖြစ်နိုင်ခြေကိုပြန်မြ40ရာခိုင်နှုန်းအထိညော့ချစေပါတယ်တဲ့။ကဲရွေးချယ်ကြည့်လိုက်အောင်ဗျာနော်။နံပါတ်9ကတော့နနွင်းဟုတ်ပါတယ်။ဒီဟင်းကအမွေးချိန်ကတော့ရောင်ရမ်းခြင်းကိုညော့ချစေတဲ့နေရာမှာတော်တော်လေးထိရောက်တာပါဗျ။သူ့ရဲ့အလုပ်ကတော့သွေးလွှတ်ကြောနေရံတွေမာကျောတဲ့ယောဂါကိုအဓိကဖြစ်စေတဲ့ရောင်ရမ်းမှုတွေကိုရှော့ချပေးဖို့ပဲဖြစ်ပါတယ်။သင်ရဲ့အစားအစာထဲမှာနနွင်းကိုထည့်သွင်းပြီးစားတော့မယ်ဆိုရင်သွေးကြောနေရံပျက်စီးခြင်းနဲ့သွေးလွတ်ကြောအတွင်းမှာသွေးခဲခြင်းတွေကိုညော့ချစေနိုင်မှာဖြစ်ပါတယ်။နံပါတ်10ကတန်လွင်စီပါ။ဟုတ်ပါတယ်။တန်လွင်စီဟာပျော်ဝင်လွယ်တဲ့မပြည့်ဝစီတစ်မျိုးဖြစ်တဲ့ EFA တွေပါဝင်ပါတယ်။ EFA ဟုတ်ပါတယ်။ Essential Fatty Acid လို့ခေါ်တဲ့ acid တွေဟာလူနဲ့တိရစ္ဆာန်တွေရဲ့ခန္ဓာကိုယ်ကမထုတ်လုပ်နိုင်မဲနဲ့ဒီဓာတ်တွေပါဝင်တဲ့အစာအစာတွေကိုစားသုံးမှသာရရှိနိုင်တာဖြစ်ပါတယ်။တန်လွင်စီဟာသွေးရင်ကိုလက်စတရောပမာဏကိုချိန်ညှိပေးတယ်သွေးကြောအတွင်းဓာတ်တိုးပစ္စည်းဖြစ်ပေါ်မှုကိုတားဆီးပေးတယ်။စတဲ့အချက်တွေကြောင့်ချက်ပြုတ်ခြင်းနဲ့အစာအသောက်တွေပြုပြင်စီမံတဲ့နေရာမှာအကောင်းဆုံးအစီအဖြစ်ယူဆခဲ့ကြရတယ်ဖြစ်ပါတယ်။မကြသေးမီကပြုလုပ်ခဲ့တဲ့လေးလာမှုတရေအရာဆိုရင်တော့နှလုံးသွေးလွှတ်ကြောတွေကောင်းမွန်စေဖို့အသုံးပြုမယ်ဆိုရင်ပြန်မြနှလုံးသွေးကြောရောဂါဖြစ်ပွားမှုကို41ရာခိုင်နှုန်းအထိညှော့ချစေမယ်လို့သိရပါတယ်။သတိပေးချင်တာကတော့တန်လွင်စီကိုစတိုးဆိုင်တွေကဝယ်ယူတော့မယ်ဆိုရင်ဈေးအပေါ်ဆုံးကိုရွေးချယ်ဝယ်ယူခြင်းရှောင်ကျဉ်ကြပါထုတ်ကုန်တစ်ခုဟာဈေးအရန်ပေါနေပြီဆိုရင်အဲဈေးပေါရတဲ့အကြောင်းရင်းတစ်ခုခုရှိနေလို့ပေါ့ဗျာနော်
တံပိုးနဲ့တဲ့တန်လွင်စီတွေဟာဈေးပေါ်ပြီးတော့ကျမ်းမာရေးအတွက်လည်းတိတ်ပြီးအကျိုးမပြုတဲ့အစီတွေဒါမှမဟုတ်လဲထုတ်လုပ်နေစဉ်အတွင်းပြင်းထန်တဲ့အပူချိန်ကြောင့်ပျက်စီးသွားတဲ့စီတွေကိုရောနှောထားလို့ဖြစ်နေပါတယ်။တရားရာဂိုင်းနှုန်း organic တန်လွင်စီကိုသာဝယ်ယူသုံးစွဲသင့်ပါတယ်လို့အကြံပေးခြင်းပါတယ်ဗျ။ဈေးကွက်မှာရှိတဲ့တန်လွင်စီတွေကို virgin extra virgin ဆိုပြီးတော့အဆင့်ဆင့်ထပ်မံခွဲခြားထားကြပါသေးတယ်။ extra virgin ဆိုတာကတော့တန်လွင်သီးကိုပထမဆုံးအချိန်အစီအစစ်ထုတ်ခြင်းကနေရရှိတဲ့အစီဖြစ်ပြီးတော့ဒုတိယအချိန်အစီညှစ်ခြင်းမှရရှိလာတဲ့ virgin oil အရည်အသွေးပိုကောင်းပြီးအာဟာရဓာတ်တွေပုံမှန်ပါဝင်နေနိုင်ပါလေဗျ။အေးဒါဆိုရင်တော့အရည်အသွေးပြည့်မီတဲ့ပစ္စည်းတွေကိုပဲအသုံးပြုဖို့လိုတာပေါ့နော်။နံပါတ်7ကကြက်သွန်မြူပါ။သူ့ရဲ့အနံ့ကြောင့်တခြားအစားအစာတွေလောက်ဆွဲဆောင်မှုရှိခြင်းမှရှိမှဖြစ်ပေမဲ့ကြက်သွန်မြူဟာတကယ်ကိုကောင်းတဲ့စူပါအစားအစာတစ်ခုပါပဲ။နှလုံးကျန်းမာရေးကိုထိန်းသိမ်းဖို့သာမကဘဲနဲ့ယောဂပုံမှန်အမျိုးမျိုးအနာပိုးဝင်ခြင်းနဲ့ကိစားယောဂတွေကနေတော့ကာကွယ်ပေးနိုင်ပါလေ။လေဒါသူတွေပေါ်ပြချက်အရတနေ့ကိုကြက်သွန်မြူတမွာကနေ၄မွာအထိစားတဲ့သူတွေဟာအလီဇင်ဓာတ်ပေါင်းတွေ4000မိုက်ခရိုဂရမ်ကိုစားသုံးတဲ့သူတွေဖြစ်ပါတယ်တဲ့ဒီလိုစားပြီးမဲ့ဆိုရင်တော့ကိုလက်စတရောတွေကိုရော့ကျစေနိုင်တယ်လို့အပေါ်သွေးနဲ့အောက်သွေးသွေးဖီအားနှစ်ခုလုံးကိုတိတိတတ်တာရော့ပါစေပါတယ်အဲနောက်ပြီးတော့သွေးကြောပိတ်တဲ့ဖြစ်စဉ်တွေကိုလည်းတားဆီးပေးပါသေးတယ်ဗျတကယ်ကောင်းတဲ့ကြက်သွန်မြူပါဗျနံပါတ်7ကတော့ခရမ်းကျင်သေးကာရိုတီနွိုက်လိုက်ကိုပင်းဆိုတာကတော့အန်တီအောက်ဆီဂျင်တစ်မျိုးပါဗျဒီဓာတ်ပေါင်းရဲ့အဓိကတာဝန်ကတော့ခရမ်းကျင်သီးကိုအနီအောင်ဖြစ်စေတာပါအထိုင်မဲ့ဒီအရေရွှမ်းတဲ့အသီးမှာအယောင်ပိုနှုတဲ့နေရာနဲ့စိမ့်တဲ့နေရာတွေမှာလည်းဒီဓာတ်ပစ္စည်းကိုကောင်းစွာတွေ့ရပါတယ်လိုက်ကိုပင်းကျွဲဝတဲ့အခြားအစားအစာတွေဟာလည်းသွေးကြောနေရာတွေမှာအဆီများစုဝေးကန့်ညီခြင်းကိုအဓိကဖြစ်စေတဲ့မကောင်းတဲ့ကိုလက်စတရောတွေဓာတ်တိုးမှုဖြစ်ခြင်းကိုတိတိတတ်တာလျှော့ချပေးပါတယ်ခရမ်းကျင်သီးဟာအရိုးကျန်းမာရေးအတွက်လည်းအရေးကြီးတဲ့အသီးဖြစ်တယ်ဗျအဲဒါကြောင့်ခရမ်းကျင်သီးဆိုရင်အနီသီးပဲဖြစ်ဖြစ်အစိမ်းသီးပဲဖြစ်ဖြစ်ကိုယ့်ရဲ့ကျန်းမာရေးကိုအထောက်အကူပြုတဲ့အတွက်ကြောင့်စားသုံးလိုက်ပါလို့အကြံပေးချင်ပါတယ်။ဩဒါနဲ့ခရမ်းကျင်သီးကိုဒီတိုင်းစားသုံးတာထက်စားရင်အပူပေးပြီးဥမာဗျာပြုတ်တာပဲဖြစ်ဖြစ်အဲကျွန်တော်တို့ပျော်သွားအောင်ခရမ်းကျင်သီးကိုပြုတ်လို့ပြီးစားမယ်ဆိုရင်သူ့ထဲမှာပါဝင်တဲ့ဓာတ်တွေပိုမိုပြီးရရှိစေတယ်ဆိုတာကတော့ကျွန်တော်အကြံပေးချင်ပါတယ်ဗျ။နံပါတ်73လိမ္မော်သီးဖြော်ရည်တနေ့ကိုတကြားမပါတဲ့တရားရာဂိုင်းနှုံးအပြည့်လိမ်မော်သီးဖြော်ရည်စစ်စစ်နှစ်ခွက်တောက်ခြင်းကသွေးပောင်ခြင်းကိုပုံမကောင်းမွန်စေပြီးတော့သွေးလွတ်ကြောရောင်ရမ်းခြင်းတွေကိုညှော့နှဲစေပါတယ်။လိမ်မော်ဖြော်ရည်မှာအန်တီအောက်ဆီဂျင်တစ်ခုဖြစ်တဲ့ဗိုက်တာမင် C တွေပြည့်နှက်နေပြီးဗိုက်တာမင် C ဟာသွေးကြောများအတွင်ဓာတ်တိုးခြင်းကြောင့်ဖြစ်ပေါ်လာတဲ့ပျက်စီးမှုတွေကိုလျှော့ချပေးခြင်းနဲ့အတူသွေးကြောတွေကိုရှင်းလင်းပေးပါတယ်။သိပ်ကောင်းတဲ့လိမ်မော်သီးပေါ့ဗျာ။နံပါတ်14လုံဒီသီးနှံသင့်အနေနဲ့ခန္ဓာကိုယ်အတွက်နေ့စဉ်လိုအပ်တဲ့စွမ်းအင်ကိုဖြည့်ဆည်းဖို့အတွက်ကစီတက်ဒါမှမဟုတ်ကာဗိုဟိုက်ဒရိတ်တက်ကိုလိုအပ်တယ်ဆိုရင်တော့အခွန်ချွတ်ထားတဲ့ဘာလီပေါင်မုန့်နဲ့ဆန်တို့ကိုစားမယ်အစားလုံဒီဆန်အဲဒါမှမဟုတ်လုံဒီသီးနှံဒါတွေကိုပြောင်းလဲစားသုံးခြင်းနဲ့သင့်ရဲ့ကျန်းမာရေးကိုထိန်းသိမ်းလိုက်ပါလုံဒီသီးနှံဆိုတာကတော့သီးနှံများကိုအခွန်မချွတ်ရသေးတဲ့သီးနှံတွေကိုခေါ်ခြင်းဖြစ်ပါတယ်အခွန်မချွတ်ထားတဲ့သီးနှံတွေမှာအဆန်းအညောင်နဲ့အခွန်တွေပါဝင်ပြီးတော့ဖွတ်ထားတဲ့သီးနှံများမှာတော့အညောင်နဲ့အခွန်တွေမပါဝင်တဲ့အတွက်ကြောင့်အစံတတ်တတ်တာပါဝင်တဲ့အတွက်အခွန်နဲ့အညောင်တို့မှာရရှိတဲ့ဓာတ်တွေကိုမရရှိတော့ဘဲနဲ့အစံကနေရရှိတဲ့ဂစီဓာတ်အများစုကိုသာရရှိနိုင်မှာဖြစ်ပါတယ်။လုံဒီသီးနှံတွေဖြစ်တဲ့ဂျုံချမ်းပေါင်မုတ်၊ဂျုံချမ်းခောက်ဆွဲ၊လုံဒီဆန်းလို့ခေါ်တဲ့ဆန်လုံးညုံနဲ့အုတ်ဂျုံမုတ်တွေမှာဂစီဓာတ်အပြင်ပရိုတိန်းလို့ခေါ်တဲ့အသားဓာတ်၊အဆီဓာတ်၊အမြင်ဓာတ်နဲ့တန်ဓာတ်တွေညီညွတ်မျှတစွာပါဝင်တဲ့အတွက်သွေးထဲမှာရှိတဲ့ကိုလက်စတရောတွေကိုကောင်းမွန်စွာတိုးတက်စေခြင်းသွေးကြောရှင်းလင်းမှုတွေကိုထိန်းသိမ်းပေးခြင်းနဲ့ပြင်းထန်တဲ့နှလုံးရောဂါတွေကိုရော့ကျစေခြင်းစတဲ့အချက်တွေကိုဖြစ်ပေါ်စေတဲ့အတွက်ကြောင့်ကြော်ကြားပါလေဗျ။အဲနောက်ဆုံးနံပါတ်15အသီးနှံကတော့ကညွတ်ဖြစ်ပါလေ။ကညွတ်ဟာတဘာဝအတိုင်းသွေးကြောတန့်စင်ပေးတဲ့အစားအစာတစ်ခုဖြစ်ပြီးတော့နှလုံးသွေးကြောရောဂါဖြစ်စေနိုင်တဲ့သွေးခဲခြင်းတွေကိုတားဆီးပေးပါလေ။သွေးပောင်ကိုရော့စေပါလေ။ဒီအသီးရွက်မှာတော့အမြင်ဓာတ်တွေ၊ဗိုက်တာမင် K, ဗိုက်တာမင် C, ဗိုက်တာမင် B1, B2 နဲ့ဗိုက်တာမင် E တို့လိုဗိုက်တာမင်တွေများစွာပါဝင်ပါတယ်။ကဲ၊တရီဒါမြန်မာ channel ကိုကြည့်ရှုနေကြတဲ့ပရိသတ်များအားလုံးပဲအခုကျွန်တော်တို့တင်ဆက်ပေးခဲ့တဲ့ video လေးကိုသဘောကျနှစ်ချက်တည်းဆိုရင်တော့လက်မလေးတွေထောင်းပြီး share ခဲ့ပေးပါအောင်နော်။ဘာလို့လဲဆိုတော့မိမိလိုပဲမိမိရဲ့တကယ်ချင်းမိတ်ဆွေအပေါင်းအသင်းတွေအားလုံးလည်းအခုလိုမျိုးဘူးတုဒ္ဒရစရာအကြောင်းအရာတွေကိုသိရှိသွားအောင်မိတ်ဆွေတို့ရဲ့ like တစ်ချက်နဲ့အတူ share တစ်ခုကသူတို့ကိုဘူးတုဒ္ဒရေပို့ပြီးကြွယ်ဝစေမှာဖြစ်ပါတယ်။နောက်ထပ် video ကောင်းလေးတွေကိုလည်းမလွတ်သွားစေဖို့အတွက်ကျွန်တော်တို့ရဲ့တရီဒါမြန်မာ channel လေးကို subscribe လေးလုပ်ပေးပါကောင်းလေးကိုလည်းကလစ်လုပ်ပေးပါလို့ပြောရင်ဒါရီဒါမြန်မာ channel ရဲ့အဖွဲ့သားတွေအားလုံးကလည်းကောင်းတဲ့ကောင်းအောင်အစီအစဉ်ပေါင်းများစွာကိုစူးစမ်းနေပါကြောင်းပြောချင်တဲ့နှုတ်ဆက်ချင်ပါတယ်ခင်ဗျာ
BYU